ညတဲ့တဲ့ရင်ကြီးချက်ကိုတင်ဆက်ပေးပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့2006ခုနှစ်တုန်းကဇလန်းရှိခဲ့ဘူးလို့ဆွဆွဲထားတဲ့လိင်ဖြိုပြေးသရုပ်ဆောင်အမျိုးသမီးကိုနှုတ်ပိတ်တဲ့အနေနဲ့ပေးခဲ့တဲ့ဒေါ်လာ3,000ကိုသမ္မတကသူ့ရဲ့ရှေ့နေကိုပြန်ထုတ်ပေးခဲ့တဲ့အကြောင်းနယူးယောက်မြို့တော်ဝန်ဟာရူဒီဂျူလီယန်နေကပြောဆိုလိုက်ပါတယ်။သမ္မတအနေနဲ့အတိအကျမသိပေမဲ့လည်းဒီစီစဉ်နဲ့ပတ်သက်လို့ရေပူရသိထားတဲ့အကြောင်းမကြသေးခင်ကမှသမ္မတရဲ့အကျိုးဆောင်ရှေ့နေဖွဲ့မှပါဝင်လာခဲ့တဲ့မြို့တော်ဝန်ဟောင်းကအမေရိကန်ရုပ်သံ Fox News မှာမနေ့တုန်းကပြောဆိုသွားပါတယ်။ကမ္ဘာတဝန်းမှာသတင်းမီဒီယာရဲ့ပေါ်ချင်းချမှုတွေဆိုရင်စရာပိုများလာနေပြီးတော့သတင်းတောက်တွေဟာဆိုရင်သတင်းရယူဖို့ကြိုးစားရင်ဖမ်းဆီးခံရချင်းချောက်တာတွေခံရတဲ့အပြင်အသက်ကိုရန်ရှာခံရတာတွေလည်းရှိနေသေးဖြစ်တဲ့အကြောင်းဒီကိစ္စမှာကြာရောက်တဲ့ကမ္ဘာသတင်းလွတ်လပ်ခွင့်နေ့မှာပဲသတင်းလွတ်လပ်ခွင့်ဆိုင်ရာအဖွဲ့ကြီးတွေကထုတ်ပေါ်ပြောဆိုလိုက်ပါတယ်။ RSF နေစည်းမချသတင်းတောက်များအဖွဲ့ကနေထုတ်ပြန်တဲ့ကမ္ဘာတလွန်သတင်းလွတ်လပ်ခွင့်ဆိုင်ရာညွှန်ကိမ်းမှာတော့စစ်မဲ့ပဋိပက္ခဖြစ်ပွားရာဒေတာတွေကိုသတင်းထုတ်တွေအတွက်အနေအများဆုံးနေရာအဖြစ်သတ်မှတ်ထားပါတယ်။ဒါပေမဲ့လည်းသတင်းမီဒီယာတွေပေါ်ရန်လိုအနေရဲ့ပေးမှုတွေဟာအရင်ကမီဒီယာတွေကိုလိုလိုလာလာလက်ခံခဲ့တဲ့နေရာတွေမှာလည်းပေါ်လာနေပြီလို့ပြောဆိုထားပါတယ်။မြန်မာနိုင်ငံရဲ့ဒီမိုကရေစီအတွင်းကူးပြောင်းရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ရေးအားပေးကူညီဖို့အမေရိကန်ပြည်အောင်စုကစိတ်ပိုင်းဖြတ်ဆောင်ရွက်နေတဲ့အတိုင်းမြန်မာနိုင်ငံနဲ့ဒေသတွင်းနိုင်ငံတွေရဲ့ဆက်ဆံရေးပုံမခိုင်မှာအားကောင်းလာအောင်အမေရိကန်ကအားပေးကူညီသွားမယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးကကတိပြုပြောဆိုလိုက်ပါတယ်။ဒီကနေ့နေပြည်တော်မှာကျင်းပတဲ့မဲခေါင်အောက်ပိုင်းဒေသနိုင်ငံများဖွံ့ဖြိုးရေးနဲ့မိတ်ဆွေနိုင်ငံများအစည်းအဝေးမှာသံတမန်ကြီးစကော့မာစီယန်နဲ့မြန်မာနိုင်ငံခြားရေးဝန်ကြီးဌာနအမြဲတမ်းအတွေ့အဝင်တို့ကသဘာပတိဖြစ်ဆောင်ရွက်ပြီးတော့ဒေသတွင်းကိုယ်စားလှယ်တွေနဲ့ဆွေးနွေးခဲ့ကြပါတယ်။ဒီရင်ချင်းချက်ကိုတင်ဆက်ပေးကြတာပါ။